အားလုံးပဲမြင်လာပါအားလုံးကိုယေရှုခရစ်တော်နာမ၌နှုတ်ခွန်းဆက်ပါတယ်ယေရှုနေကြပြီပါညီကိုမမအရောက်ချင်းစီတိုင်းဒီကာလမှာဘုရားသခင်ညီသက်ချင်းကိုအထူးခံစားရလဲကျွန်မဆောင်နဲ့ရှိနေကြမယ်လို့ယုံကြည်တယ်ဒီမနက်မှာလည်းကျွန်မနဲ့သူအသက်ရှင်တဲ့ဘုရားရဲ့နှုတ်ပတ်တော်ကိုအတူကခွန်အားယူဆင်ခြင်တိုင်းပွင့်ရန်အတွက်အရောက်ချင်းစီတိုင်းကိုပါဝင်ပွင့်ရန်အတွက်ဖိတ်ခေါ်ပါတယ်ဒီကာလမှာကျွန်တော်တို့ယုံကြည်သူတော်တော်များများကဖျားအတူပါရှိရတာနဲ့ဘလို့သူတို့ခက်ခဲခြင်းတွေကိုကြုံတွေ့ရလဲလို့လေလူတိုင်းကမေးခွန်းထုတ်ကြပါလိမ့်မယ်။လေကျွန်တော်တို့အသက်တာထဲမှာခါတိုင်းကျရင်ဖျားအတူပါရှိရတယ်ဘလို့သူခက်ခဲခြင်းတွေကြုံတွေ့ရတာလဲဘလို့သူတို့ပြဿနာတွေကိုကြုံဆုံရတာလဲဆိုတဲ့အရာတွေဒီနေ့ကျွန်တော်အသက်တာမှာလူတိုင်းမှာမေးခွန်းရှိပါတယ်။ဒီနှုတ်ပတ်တော်ထဲမှာရှင်မာကုခရင်ခန်းကြီးလေးမှာပါတယ်အဖြစ်ပြက်ကိုကျွန်တော်တို့ကြည့်မယ်ဆိုရင်ဒီအဖြစ်ပြက်ကအားလုံးသိပြီးသားအဖြစ်ပြက်လေးဖြစ်ပါတယ်။ယေရှုခရစ်တော်နဲ့သူတပည့်တော်တွေကအိုင်တစ်ဖက်ကိုသူတို့တွေကူးသွားကြတယ်။အိုင်တစ်ဖက်ကိုသူတို့တွေကူးတဲ့အချိန်မှာညအချိန်မှာပါဖြစ်လာလဲဆိုရင်ပြင်းစွာတော့မုန်တိုင်းရဲ့တိုက်ခတ်တဲ့အရာတွေမုန်တိုင်းရဲ့ရိုက်ခတ်တဲ့အရာတွေသူတို့ကြုံတဲ့အခါမှာတပည့်တော်တွေပါလောက်ကြလဲဆိုရင်ကြောက်ကြတယ်စိုးရင်ကြတယ်ဒီတပည့်တော်တွေနဲ့အတူယေရှုခရစ်တော်အတူပါတဲ့ခရီးစဉ်ဖြစ်ပါတယ်ဒီခရီးစဉ်ကယေရှုသူတို့နဲ့အတူပါရှိတယ်ဒီလိုပဲကျွန်တော်အသက်တာထဲမှာဒီယေရှုခရစ်တော်ကကျွန်တော်နဲ့အတူပါရှိတယ်အီမာနွေလဖခင်ကျွန်တော်တို့နဲ့အတူပါရှိတဲ့ဖခင်ဖြစ်တယ်ဆိုတဲ့အရာကိုဒီနေ့ကျွန်တော်တို့အားလုံးကသိကြတယ်ယေရှုနဲ့အတူတွားတဲ့အခါမှာယေရှုနဲ့အတူအသက်ရှင်တဲ့အခါမှာအရာအားလုံးကအစဉ်ပြေချုံးဝင့်နေမယ်လို့မထင်ပါနဲ့မခံစားပါနဲ့ယေရှုနဲ့အတူအသက်ရှင်တဲ့အခါမှာပြဿနာတွေကြုံတွေ့ရတဲ့အခြေအနေရှိပါတယ်ခက်ခဲခြင်းတွေကြုံတွေ့ရတဲ့အခြေအနေရှိပါတယ်တဲ့ပေရိုရီကယေရှုခရစ်တော်သူတို့ရဲ့အတူပါရှိတယ်ဆိုတဲ့အရာကိုသူတို့တွေသိပေမဲ့မုံတိုင်းတွေပြဿနာတွေကြုံတွေ့လာတဲ့အခါမှာယေရှုတတ်နိုင်တယ်ယေရှုလှုပ်ဆောင်ပေးနိုင်တယ်ယေရှုကတတ်နိုင်တယ်ဆိုတဲ့အရာကိုသူတို့တွေမမြင်တော့ဘူးယေရှုရဲ့တတ်နိုင်ခြင်းပေါ်မှာသူတို့တွေမိသွားကြတယ်သူတို့ကြောက်ရင်ကြတယ်သူတို့တွေစိုးရင်ကြတယ်သူတို့ယေရှုရဲ့တတ်နိုင်ခြင်းပေါ်မှာသူတို့တွေယုံကြည်ခြင်းနဲ့ပြတ်ပြားသွားကြတယ်ဒီမှာကျွန်တော်တက်တာထဲမှာလည်းယေရှုနဲ့သူအသက်ရှင်တယ်ယေရှုနဲ့သူအသက်ရှင်တဲ့အခါမှာဒီမုန်တိုင်းနေပြဿနာတွေခက်ခဲခြင်းတွေရင်ဆိုင်ကြုံတွေ့ရပါတယ်ခက်ခဲပြဿနာတွေကြုံတဲ့အခါမှာယေရှုကတတ်နိုင်တယ်ယေရှုကလှုပ်ဆောင်ပေးနိုင်တယ်ဆိုရဝင်းတဲ့ကျွန်တော်တွေကမိသွားတဲ့အချိန်တွေရှိပါတယ်ဒီပြဿနာကြားထဲမှာကျွန်တော်တွေဟာပြာရာခက်ဆောင်နေတဲ့ကျွန်တော်တွေကအသက်ရှင်တတ်ကြပါတယ်ဒီကျွန်တော်တွေမှာယုံကြည်ခြင်းတွေကြောက်ခွေသွားတတ်ကြတယ်ဒီယုံကြည်ခြင်းမရှိတဲ့သူရဲ့အသက်တာကလေပြဿနာကြုံတွေ့တဲ့အခါမှာဘယ်လိုမျိုးအသက်ရှင်ရလဲဆိုရင်ဟိုဟာကိုလည်းကြောက်ရအတီဟာကိုလည်းကြောက်ရနဲ့အမြဲတမ်းပြာရာခက်ချင်းနဲ့ပဲအသက်ရှင်နေရမှာဖြစ်တယ်။ဒါယေရှုအတူပါရှိတယ်ဆိုတဲ့အရာကိုဒီနေ့ယေရှုရဲ့တတ်နိုင်ခြင်းပေါ်မှာမယုံကြည်တဲ့သူကလေပြဿနာကြုံလာတဲ့အခါမှာဘာဖြစ်တတ်ကြလဲဆိုရင်ဖျားကိုအပြစ်တင်တတ်ကြတယ်။နေမာကုခန်းကြီးလေးအပိုင်းငယ်39ကိုကျွန်မတို့သူကကြည့်အောင်ကြည်လေးပိုင်းငယ်39မှာဘယ်လိုပြောထားလဲဆိုရင်ကိုရော်ဒီထား၍တိတ်ဆိတ်ညင်ဝတ်စာနေဟုလေနဲ့ပင်လေကိုစုံမတော်မူသည်ဖြင့်လေသည်ညင်၍အလွန်တာယာလေ၏တဲ့။နေယေရှုခရစ်တော်ကပြင်းထန်တဲ့မုန်တိုင်းကိုညင်ဖို့ရန်အတွက်ယေရှုထပြီးတော့ပင်ပန်းကြီးစွာဘယ်ရာမှမလုပ်ဘူး။ယေရှုလှုပ်ဆောင်တဲ့အရာကဘာလဲဆိုရင်ထပြီးတော့လိုင်းနဲ့ပင်လေကိုစုံမတယ်။တနည်းအားဖြင့်ပြောရမယ်ဆိုရင်လိုင်းနဲ့ပင်လေကိုအမိန့်ပေးတယ်ဒီကျွန်မတို့တတ်တာထဲမှာလည်းပြဿနာတွေခက်ခဲခြင်းတွေကြုံလာတဲ့အခါမှာဖခင်ကိုအပြစ်မတင်ပါနဲ့။ဒီကျွန်မတို့လည်းအမိန့်ပေးတတ်သောသူတွေဖြစ်ဖို့ရတဲ့လိုအပ်တာဖြစ်တယ်။အာမင်။ဒီတင်းနဲ့ကျွန်မရဲ့အသက်တာထဲမှာဖခင်ကဒီကျွန်မတို့ကိုအခွင့်တကူတွေအာဏာတွေဖခင်ကဒီကျွန်မတို့ကိုအပ်ထားပေးပြီးသားဖြစ်တဲ့ညီကိုမောင်တွေ။ဒီတင်းရဲ့ရှာကတည်ချင်းနဲ့ရှင်ချင်းကိုအစိုးရတယ်လို့ပြောထားတာဖြစ်တယ်။ဒါကြောင့်ကျွန်မတို့တတ်တာထဲမှာခက်ခဲပြဿနာတွေကြုံတဲ့အခါမှာဖခင်ကိုပဲတင်အပြစ်မတင်ပါနဲ့။အမိန့်ပေးတော်သူဖြစ်ပေါ်ရတဲ့လိုအပ်တာဖြစ်တယ်။အာမင်။အစင်မပြေခြင်းနဲ့တင်ကြုံတွေ့ရကောင်းကြုံတွေ့ရပါလိမ့်မယ်။မကျမ်းမခြင်းနဲ့တင်ကြုံတွေ့ရကောင်းကြုံတွေ့ရပါလိမ့်မယ်။ဒီအရာတွေကြုံလာတဲ့အခါမှာဖခင်ကိုအပြစ်တင်တာတဲ့ဒီကျွန်တော်တို့တွေအမိန့်ပေးတော်သူတွေဖြစ်ပေါ်ရတဲ့လိုအပ်တာဖြစ်တယ်။အာမင်။နေ့တရယုံကြည်ခြင်းနဲ့တင်အမိန့်ပေးတယ်ဆိုရင်တင်ကြုံတွေ့နေရတဲ့အရာခက်သိမ်းတိုင်းမှာဖခင်ရဲ့တကူတော်အဖြစ်တင်ဟာကျမ်းမာရတဲ့ခွင့်ကိုတင်ဟာရရှိမှာဖြစ်တယ်။အာမင်။နေ့ဖခင်ရဲ့တကူတော်အဖြစ်တင်ဟာလွတ်မြောက်ခြင်းခွင့်ကိုတင်ဟာရရှိမှာဖြစ်တယ်။အာမင်။နေ့ယုံကြည်ခြင်းမရှိတဲ့သူကတဏှာကြုံလာတဲ့အခါမှာဘာလို့လဲဖခင်ကိုအပြစ်တင်ခြင်းနဲ့ပဲသူတို့ဘဝကအဆုံးသက်ရတယ်ဖခင်ကဒီနေ့ကျွန်တော်တို့ကိုသူ့ကိုအပြစ်တင်ပြီးဝင်ဒီနေ့ကျွန်တော်တို့ကိုအဆုံးသက်ဘဝနဲ့ဒီနေ့ကျွန်တော်တို့ကိုအသက်မရှင်စေချင်ပါဘူးနေ့ဖခင်ကိုအပြစ်တင်ပြီးအသက်ရှင်နေသူကလည်းဘာမှဖြစ်လာမှာမဟုတ်ပါညီကိုမောင်မတွေနေ့ကျွန်တော်တို့ကိုဖခင်ကတဘာဝအထဲမှာတာမန်ထဲမှာဒီနေ့တက်ရှင်ပွေရတဲ့ဖခင်ကအလိုမရှိပါဘူးနေ့တဘာဝလိုနေပယ်ထဲမှာဒီကျွန်တော်တို့ကိုအသက်ရှင်စေခြင်းနဲ့ဖရားဖြစ်တယ်။အာမင်။ဒီကျွန်တော်တို့ဘဝအသက်တာထဲမှာယုံကြည်ခြင်းနဲ့ဒီကျွန်တော်တို့ရဲ့ဘဝကိုတည်ဆောက်ပြီးတော့အသက်ရှင်စေခြင်းနဲ့ဖရားဖြစ်ပါတယ်။ဒ
တဲ့ယုံကြည်ခြင်းရှိတဲ့သူရဲ့အတ္တဓာတ်ထဲမှာလေဘယ်တော့မှကိုကိုကိုအားငယ်တဲ့စိတ်တွေတိမ်ငယ်တဲ့စိတ်တွေနဲ့အတ္တမရှင်မှုဖြစ်တဲ့ညီကိုမောင်မတွေအာဗြဟံရဲ့အတ္တဘယ်တဲ့နေကျွန်တော်တို့ကြည့်မယ်ဆိုရင်နင်အာဗြဟံကိုဖခင်ကသူ့နေရင်အရက်ကနေထွက်ဖို့ရန်တော့ခေါ်တယ်ဒီနေ့အာဗြဟံကဖျားခေါ်ခြင်းပေါ်မှာဘာလို့လဲဆိုရင်ယုံကြည်ခြင်းနဲ့သူထွက်လာတယ်။ယုံကြည်ခြင်းနဲ့သူထွက်လာတဲ့အခါမှာသူ့ရဲ့အနောက်မှာသူ့ရဲ့မိသားစုပဲရှိတယ်။ဘာမှသူမယူသွားဘာမှသူမပါလာဘူး။ယုံကြည်ခြင်းပေါ်မှာသူမတည့်ရက်တယ်။ယုံကြည်ခြင်းနဲ့သူအသက်ရှင်တဲ့အခါမှာဒီနေ့အာဗြဟံကအားကြီးတော့သူဖြစ်လာတယ်။နင်အာဗြဟံကိုဘယ်သူမှမလဲချနိုင်မှုဖြစ်တယ်။ဒါကြောင့်ကျွန်တော်တက်တာလည်းမသိရ။ယုံကြည်ခြင်းနဲ့သင်ဟာအသက်ရှင်မယ်ဆိုရင်ဒီနေ့သင်ဟာအားငယ်ပြီးတော့တင်ဟာအသက်ရှင်ရမှာမဟုတ်ပါဘူး။ဒီယုံကြည်ခြင်းနဲ့တင်ဟာအသက်ရှင်မယ်ဆိုရင်တင်ဟာအားကြီးတော့သူဖြစ်လာမှာဖြစ်တယ်။အာမင်။ယုံကြည်ခြင်းနဲ့တင်အသက်ရှင်မယ်ဆိုရင်တင်ကိုဘယ်ယောဂါနည်းဘယ်အခက်ခဲခြင်းပြဿနာမှာဒီနေ့တင်ကိုမလဲချနိုင်မှုဖြစ်တဲ့ညီကိုမောင်မတွေ။အာမင်။ဒါကြောင့်ကျွန်တော်တို့အသက်တာထဲမှာဒီနေ့ကျွန်တော်တို့ယုံကြည်ခြင်းနဲ့ဒီနေ့ကျွန်တော်တို့သွားဖို့ရန်အတွက်လိုအပ်တာဖြစ်တယ်။အာမင်။ဒီစပါးနဲ့သူတမန်တော်ဝုဒ္ဓခန်းကြီး၃မှာပါလေအဖြစ်ပြက်လေးဒီနေ့ကျွန်တော်တို့ကဆက်ပြီးတော့ကြည့်အောင်။တမန်တော်ဝုဒ္ဓခန်းကြီး၃အပိုက်ငယ်၃ကနေ၆ထိကိုကျွန်မတို့ကဖတ်စီခြင်းနဲ့ပေတရုနဲ့ယောဟန်တို့ဒီဗိမာန်တော်တို့ဝင်ပြီးလာကြဒီကိုထိုသူဒီမြင်လဲစွန့်ကြဲပါဟုတောင်းလေ၏ထိုအခါပေတရုနဲ့ယောဟန်တို့ဒီထိုသူကိုစိတ်စိတ်ကြည့်ရှု၍ငါတို့အာမျောကြည့်လို့ဟုဆိုလေထိုသူဒီတစုံတစ်ခုကိုယမြင်ဟုစိတ်ထင်နဲ့တမန်တော်တို့ကိုမျောကြည့်လဲနေ၏ပေတရုကလည်းငါ၌ရှင်ငွေမရှိရှိတဲ့အရာကိုတင့်အားငါပေးမည်နာဇရက်မြို့သားယေရှုခရစ်နာမတော်အားဖြင့်ထာဝရလမ်းသွားလို့ဟုဆိုလဲတဲ့။နေပေတရုနဲ့ယောဟန်ကဗိမာန်တော်ကိုသူတို့သွားတဲ့အခါမှာဗိမာန်တော်နားမှာအမိဝန်းတွင်းကပဲဒီနေ့ခြေတော့မစွမ်းနဲ့ခြေတော့မတန်နဲ့သူတံတောင်းစားတယောက်ကိုသူတွေ့တယ်။အမိဝန်းတွင်းကပဲဒီနေ့ခြေတော့မတန်ပါတဲ့တံတောင်းစားကပေတရုနဲ့ယောဟန်ကိုဘာလို့လဲဆိုရင်ပတ်စံပေးဖို့ရန်အတွက်ငွေပေးဖို့ရန်အတွက်တောင်းတယ်။နေပေတရုရဲ့ယောဟန်တို့အချင်းတွေကဘလို့အချင်းနည်းမျိုးလဲဆိုရင်ဒီတံတောင်းစားကိုတော့ပေးဖို့ရန်အတွက်သူတို့မှာဘာမှမရှိဘူးလောကရဲ့အခြေအနေအားဖြစ်ကြည့်မယ်ဆိုရင်ဘာမှမရှိတဲ့အခြေအနေဖြစ်တယ်အခြေအနေမကောင်းတဲ့အခြေအနေဖြစ်ပါတယ်လက်ပေတရုနဲ့ယောဟန်ကသူတို့ဒီအခြေအနေကိုကြုံတွေ့ရလို့တံတောင်းစားကိုတော့ပေးဖို့ရင်သူတို့မှာရွှေငွေတွေမရှိလို့သူတို့တွေစိတ်သက်မကြနေဘူးသူတို့တွေအားမငယ်နေဘူးဒီနေ့ဘာပြောလဲဆိုရင်တံတောင်းစားကိုတင့်ကိုပေးဖို့ရင်သူရွှေငွေမရှိဘူးလေဒါပေမဲ့ယေရှုရဲ့နာမ၌ထား၍လမ်းသွားလောယေရှုရဲ့နာမနဲ့ထား၍လမ်းသွားလောအမိတ်ပေးလိုက်တယ်အမိတ်ပေးလိုက်တဲ့အခါမှာအမိဝမ်းသွင်းကပြီးခြေမတန်ဆွဲနေသူကထပြီးတော့လမ်းလျှောက်တယ်ဒီနေ့အဲ့ဒီလူကဒီနေ့သူ့အသက်တာထဲမှာရွှေငွေထက်တာ၍မကောင်းတဲ့ရွှေငွေထက်တာ၍အဖိုးများစွာထိုက်တဲ့အရာကိုသူ့အသက်တာမှာပိုင်ဆိုင်ရရှိတာဖြစ်တယ်နေ့ကျွန်တော်တို့အသက်တာထဲမှာဒီနေ့ကိုယ်တတိုင်းမှာဟိုဟာမရှိလို့ဒီဟာမရှိလို့ဒီနေ့ကျွန်တော်တို့ဟာအားငယ်ပြီးတော့အသက်ရှင်ဖို့ရတဲ့မဟုတ်ပါဘူး။ဒီကျွန်တော်တို့တတတာထဲမှာယုံကြည်ခြင်းရှိနေဖို့ရတဲ့လိုအပ်တာဖြစ်တယ်။အာမင်။ဒီကိုယ်တတတာထဲမှာမကြမ်းမှချင်းနေတင်ကြုံတွေ့ကောင်းကြုံတွေ့ရပါလိမ့်မယ်။ဒီကာလလည်းမတင်ခက်ခဲကောင်းခက်ခဲရပါလိမ့်မယ်။အခြေအနေတွေမကောင်းချင်မှအခြေအနေတွေကောင်းချင်မှကောင်းနေပါလိမ့်မယ်။ဒီအခြေအနေထဲမှာတင်စိတ်သက်သာဖို့ရတဲ့မဟုတ်ဘူးဖြစ်တယ်။ဒီအခြေအနေထဲမှာတင်ပါရှိလေ။ဒီဖခင်ကဒီနေ့ကျွန်တော်တို့ရဲ့တော့မှာဒီနေ့အခွင့်အာဏာပေးထားပြီးသားဖြစ်တယ်။ဒီကျွန်တော်တို့ရှိတဲ့အရာယုံကြည်ခြင်းနဲ့ဒီကျွန်တော်တို့တွေအမိန့်ပေးတော်သူဖြစ်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်။အာမင်။ဒီဖခင်ဒီနေ့ကျွန်တော်တို့ကိုပေးထားတဲ့အခွင့်အာဏာကိုဒီနေ့ကျွန်တော်တို့တွေအကောင်းဆုံးအသုံးချတတ်တော်သူဖြစ်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်ညီကိုမောင်တို့တွေ။ဒီယုံကြည်ခြင်းနဲ့အမိန့်ပေးခြင်းဆိုတဲ့အရာကဒီကျွန်တော်တို့တက်တာထဲမှာယခုလက်ရှိမှာတော့မရှိသေးပါဘူး။မမြင်ရသေးပေမဲ့နစ်တရားယုံကြည်ခြင်းနဲ့ဝန်ခံတယ်ယုံကြည်ခြင်းနဲ့အမိန့်ပေးတဲ့အရာတိုင်းကဒီနေ့တင့်အတ္တသားထဲမှာတင့်ရရှိဖို့ရတဲ့တင့်တတ္တာထဲမှာတင့်ဒီအရာတွေကိုပိုက်ဆိုင်ရရှိဖို့ရတဲ့တင့်ဟာအမိန့်ပေးနေခြင်းဖြစ်တယ်တင့်ဝန်ခံနေခြင်းဖြစ်တယ်အာမင်အဲ့တော့ညီကိုမောင်မောင်ကျမအားပေးခြင်းနဲ့ယခုလက်ရှိမှာတင့်ကြုံတွေ့နေရတဲ့အခြေအနေကတင့်ဘဝရဲ့အဆုံးတက်လို့မထင်ပါနဲ့ဒီအခြေအနေတွေအားဖြင့်တင့်ဘဝရဲ့အဆုံးတက်သွားမယ်လို့တင့်ခံစားပါနဲ့ဒီကျွန်တော်ရဲ့နှုတ်ကိုအကောင်းဆုံးအသုံးချတတ်တော်သူဖြစ်ပေါ်ရတဲ့လိုအပ်တာဖြစ်တယ်။အာမင်။ယုံကြည်ခြင်းနဲ့အမိန့်ပေးပါ။ဖခင်ကိုပဲတင်အပြစ်မတင်ပါနဲ့။ဘာလို့ငါကြမှာသူလိုယောဂါတွေကြုံတွေ့ရလဲ။ငါကြမှာသူလိုခက်ခဲခြင်းတွေကြုံတွေ့ရတယ်ဆိုပြီးတော့ဖခင်ကိုအပြစ်မတင်ပါနဲ့။ဒီနေ့တင်ရဲ့နှုတ်ကယုံကြည်ခြင်းနဲ့အမိန့်ပေးတတ်တော်သူဖြစ်ပေါ်ရတဲ့လိုအပ်တာဖြစ်တယ်။ဟာလေလုယ။ဒီကျွန်မနဲ့သူရှမာကုခရစ်ဝင်ခန်းကြီး7အပိုင်ငယ်22ကနေ23တိကိုသူကဖတ်စီခြင်းနဲ့ယေရှုကလည်းသင်တို့ဒီဘုရားသခင်ကိုယုံကြည်ခြင်းရှိကြလောငါအမှန်ကန်ဆိုဒီကအကျဉ်တူဒီယုံမသောစိတ်နဲ့ကြည်ဖြင့်မိမိဆိုဒီအတိုင်းဖြစ်မည်ဟုယုံကြည်လေထိုတောင်ကိုနေရာမရွေးလောပင်လယ်၌ကြလောဟုဆိုလေထိုသူဆိုဒီအတိုင်းဖြစ်လိမ့်မည်တဲ့ဒီနှုတ်ပတ်တော်ကဘလို့ပြောလဲဆိုရင်ဒီနေ့
ယုံမာတော့စိတ်နဲ့ကင်းပြီးတော့ဒီနေ့ကျွန်တော်တို့နှုတ်ကနေဝန်ခံတဲ့အရာနှုတ်ကနေပြောထုတ်တဲ့အရာကဒီနေ့ကျွန်တော်အသက်တာထဲမှာဖြစ်လာမဲ့အရာဖြစ်တယ်လို့ဆိုရင်နှုတ်ပတ်တော်ထဲမှာပြောထားတာဖြစ်တယ်ဟာလေလုယာတော့ကျွန်တော်အသက်တာထဲမှာဒီနေ့သင်ဟာယုံမာတော့စိတ်နဲ့ကင်းပြီးတော့ဒီနေ့သင်ရဲ့နှုတ်ကိုယုံကြည်ခြင်းနဲ့အမိန့်ပေးဖို့ရန်လိုအပ်တာဖြစ်တယ်ညီကိုမောင်မလေးယုံမာတဲ့စိတ်ရှိတယ်ဖြစ်ကောဖြစ်လာပါမလားဆိုရဲတန်တရားစိတ်နဲ့ဒီနေ့သင်ဟာဘလောက်ပဲအမိန့်ပေးနေပါစေဘလောက်ပဲသင်ဝန်ခံပြောထုတ်နေပါစေဒီအရာကဒီနေ့ကျွန်တော်အသက်တာထဲမှာဖြစ်လာမှာမဟုတ်ဘူးဖြစ်တယ်။ဒီကျွန်တော်တက်တာမှာယုံမာတဲ့စိတ်တွေရှိနေရဆိုရင်ကျွန်တော်တို့လေဖယ်ရှားဖြစ်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်။ဒီယုံမာတဲ့စိတ်ကလေဖယားကျွန်တော်တို့ကိုပေးမဲ့ကောင်းကြီးမင်္ဂလာဝင်ဒီကျွန်တော်တို့ကိုဆုံးရှုံးစေတာဖြစ်တယ်။ဖယားပေးမဲ့ကောင်းကြီးမင်္ဂလာဒီကျွန်တော်တို့ကိုဝေးကွာစေတာဖြစ်တယ်။ဒါကြောင့်ကျွန်မအားပေးချင်တယ်ညီကိုမောင်တို့ပါလေ။ဒီကျွန်တော်အသက်တာမှာယုံမာတဲ့စိတ်ရှိတယ်ဆိုရင်ဒီနေ့အဲ့ဒီယုံမာတဲ့စိတ်နဲ့တင်အသက်မရှင်ပါနဲ့ဒီယုံမာတဲ့စိတ်ကိုဒီကျွန်တော်တို့ဖယ်ရှားဖြစ်တော်သူဖြစ်ဖို့ရန်အတွက်လိုအပ်တယ်တင်ရဲ့ယုံမာတဲ့စိတ်ကိုဒီနေ့ကျွန်တော်တို့အသက်တာထဲမှာဘယ်လိုဖယ်ရှားနိုင်မလဲယုံကြည်ခြင်းကပဲဖယ်ရှားနိုင်တာဖြစ်တယ်နေကျွန်တော်တို့ရဲ့အသက်တာထဲမှာနေကျွန်တော်တို့ရဲ့ယုံကြည်ခြင်းနှုတ်ပတ်တော်ပေါ်မှာယက်တည်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်နှုတ်ပတ်တော်ပေါ်မှာဒီကျွန်တော်တို့ရက်တည်မယ်နှုတ်ပတ်တော်နဲ့ဒီကျွန်တော်တို့ဆွဲလဲမယ်နှုတ်ပတ်တော်ပေါ်မှာဒီကျွန်တော်တို့ကိုင်ဆွဲပြီးဒီနေ့ကျွန်တော်တို့အသက်ရှင်မယ်ဆိုရင်ဒီနေ့တင်ရဲ့ပြောတဲ့အရာတင်ယုံကြည်ခြင်းနဲ့အမိန့်ပေးတဲ့အရာကဖြစ်လာမှာဖြစ်တယ်ဒီကာလမှာလူတိုင်းရဲ့အသက်တာထဲမှာကျွန်တော်တို့တွေရွှေ့ရမယ့်တောင်တွေရှိမှာပါတချို့တော့သူတွေကငွေအကြီးတောင်တွေရှိတယ်မကြမ်းမချင်းတွေတောင်တွေရှိတယ်ခက်ခဲချင်းတွေအဆင်မပြေချင်းတွေတောင်တွေရှိပါတယ်ဒီနှုတ်ပတ်တော်ဘာပြောလဲဆိုရင်ယုံမာတော့စိတ်နဲ့ကြီး၍မိမိဆိုတဲ့အတိုင်းဖြစ်မိဟုယုံကြည်လက်ထိုတောင်ကိုနေရာမှရွေ့လော်ဟုပင်လယ်၌ကြောက်လော်ဟုဆိုလေထိုသူဆိုတဲ့အတိုင်းဖြစ်မယ်လို့ပြောထားတာဖြစ်တယ်ဟာလေလုယာအဲ့တော့ကျွန်တော်တက်တာထဲမှာဒီကျွန်တော်တို့ရွှေ့ရမယ့်တောင်တွေရှိမှာပါဒီရာကိုကျွန်တော်တို့တွေယုံကြည်ခြင်းနဲ့အမိန့်ပေးရမှာအာမင်ယုံကြည်ခြင်းနဲ့အမိန့်ပေးပါယုံကြည်ခြင်းနဲ့တင်အမိန့်ပေးတယ်ဆိုဒီနေ့တင်ရွှေ့ရမယ့်တောင်တွေတင်ရဲ့အရှိကနေရွေ့သွားမှာဖြစ်တယ်ဟာလေလုယာအဲ့တော့ဒီနေ့မနက်မှာကျွန်မအထူးအားပေးခြင်းနဲ့ညီကိုမောင်တို့ပါလေဒီကျွန်တော်တက်တာထဲမှာဟိုဟာမရှိလို့ဒီဟာမရှိလို့ဘာလို့ဒီလိုဖြစ်ခဲ့ပြဿနာတွေကြုံတွေ့ရတာလဲဖះအတူပါရှိရတဲ့ဘာလို့ဒီလိုမျိုးနေချီနေရင်းဆိုင်ကြုံတွေ့ရတာလဲဆိုပြီးဖះကိုအပြစ်မတင်ပါနဲ့အဲ့ဒီအပေါ်မှာဒီကျွန်မတို့စိတ်သက်ကြနေဖို့ရတယ်မဟုတ်ဘူးအဲ့ဒီအပေါ်မှာဒီကျွန်မတို့ခံစားနေဖို့ရတယ်မဟုတ်ဘူးနေတင့်မှာဘာရှိလဲဖះကဒီနေ့တင့်ရဲ့နှုတ်ကိုအခွင့်အာဏာပေးထားတာဖြစ်တယ်ယုံကြည်ခြင်းနဲ့အမိန့်ပေးပါယုံကြည်ခြင်းနဲ့အမိန့်ပေးတဲ့သူကသူများတွေမရဖူးတဲ့အရာသူများတွေမှာမခံစားတဲ့အရာဒီနေ့ကျွန်မတို့အသက်တာထဲမှာခံစားလာမှာဖြစ်တယ်အာမင်ဒါကြောင့်ဒီမနက်မှာကျွန်မခွန်အားပေးခြင်းနဲ့ဘလို့အပြစ်တနာပဲကြုံတွေ့နေပါစေယုံကြည်ခြင်းနဲ့အမိန့်ပေးပါဆိုတဲ့နှုတ်ပတ်တော်လေးနဲ့အနည်းငယ်ခွန်အားပေးခြင်းတာဖြစ်ပါတယ်ကြည့်ရှုနေကြမိပန်းကြီးကိုမှမအောင်ချင်းစီတိုင်းအသက်တာပေါ်မှာဖះခင်သူကောင်းကြီးပေးပါစေ